အားလုံးဘေးကင်းကရေးချမ်းကြပါစေ။ဒီနေ့မှာတော့မုန်းသွားစေသောအရေးချင်းဆိုတဲ့ကောင်းစဉ်နဲ့ဟောပါမယ်။လောကမှာကချစ်ချင်းမေတ္တာဆိုတာအမြဲတမ်းအရေးကြီးတယ်။မေတ္တာလို့ပြောတဲ့အခါမှာတရိစ္ဆာန်လေးတွေအချင်းချင်းချစ်တာကိုကြည့်လိုက်ကြ။နောက်တစ်ခါတရိစ္ဆာန်နဲ့လူနဲ့ဂျားထဲမှာရှိတဲ့မေတ္တာတွေကိုကြည့်လိုက်ကြ။အဲ့ခါမှာဘာသွားတွေ့လဲဆိုတော့တရိစ္ဆာန်လေးတွေအချင်းချင်းဥပမာခွေးလေးနဲ့ကြောင်လေးနဲ့ရေပုံရအောင်ဖြင့်ရံပတ်လို့သတ်မှတ်ထားကြပါမယ်။သူတို့အချင်းချင်းအနေနီးတဲ့အခါသူတို့အချင်းချင်းမေတ္တာရှိကြတဲ့အခါတူဟုတူကအမြဲတမ်းလိုအပ်ပြီးတော့ချစ်နေကြတာတွေ့လိမ့်မယ်။နောက်ငှက်ကလေးတွေနဲ့ခွေးလေးတွေကြောင်လေးတွေဒါလည်းပဲရေပုံရအောင်ဖြင့်ရံပတ်လို့ပြောလို့ရပါမယ်။ကြက်တူရွေးလေးနဲ့ကြောင်ကလေးတို့ဘဲလေးနဲ့ခွေးကလေးစသည်ဖြင့်တကောင်နဲ့တကောင်အပြောင်းမခံနိုင်တော့အောင်လိုအပ်ချက်အများရှိနေပြီတော့သူကိုယ်ကိုအစာကျွေးမှသူကိုယ်ကိုဒါပေးမှမဟုတ်ပဲတူမရှိရင်တူမနေနိုင်တယ်မြတ်တာတူကိုတူစောင့်ရှောက်တယ်မြတ်တာအဲ့ဒါကိုတွေ့ရလိမ့်မယ်ဘာအကျိုးမှမလိုလားတော့မှဒါမြတ်တာအစစ်ပဲဒီအတိုင်းပဲလူအချင်းချင်းမြတ်တာထားတယ်ဆိုတာကလည်းပဲသူကိုယ်ကိုဘာပေးမလဲသူစီရဘာရမလဲဆိုတဲ့စိတ်မရှိပဲနဲ့သူဘေးနားမှာကိုရှိနေရမယ်ကိုဘေးနားမှာသူရှိနေရမယ်အခက်ခဲတဲ့ဆိုလဲနှစ်ယောက်ရင်ဆိုင်ကြော်ဖြတ်မယ်ပင်ပန်းနေတဲ့အချိန်တူနဲ့တူဖေးမမယ်ပျော်ရွှင်တဲ့အချိန်မျှဝေပြီးတော့ပျော်ရွှင်ကြမယ်ဆိုတဲ့ဒီသဘောမျိုးကအဲ့ဒါမြတ်တာပဲအပြင်မဲ့ဘုရားရှင်ဟောသောမြတ်တာအဆင့်လောက်ထိရင့်ကျက်တာမဟုတ်ဘူးတဏဆိုတာတော့ပါနေသေးတယ်ချစ်ချင်းပေါ့လောကီစကားနဲ့ပြောမယ်ဆိုရင်တော့လောကီဘောင်ထဲမှာတော့ဒါချစ်တာပဲတဏပါနေသေးတယ်သို့တော့သူကတူတူအကျိုးမျောလင့်ချက်မရှိဘူးသူ့နားမှာဒီလူရှိနေရင်ပြည့်စုံသွားပြီဘာမှလုံးမပေးဘဲနဲ့အနားမှာထိုင်နေပေးရင်ကိုပြည့်စုံတယ်အဲ့ဒီလူမျိုးအဲ့ဒီတော့မှမြတ်တာလို့ပြောလို့ရတာဒါပေမဲ့တူကတအားဖြည့်စွမ်းပေးတယ်တအားအနစ်နာခံပေးတယ်အကျိုးအမြတ်ရလာရင်ဟိုတူကလိုချင်တာပဲရှိတယ်စားချင်ဆိုပေါ်လာတယ်သူလိုရင်ပေါ်လာတယ်ဒါပေမဲ့ဒီဘက်ကပင်ပန်းမှုတို့စိတ်ဖိစီးမှုတို့ကြတော့သူတတ်တာသွားစီဖို့ဘာမှလုပ်မပေးဘူးရုပ်ဆော့အစုံနေမကောင်းရင်တော့နေကောင်းလားလို့မမေးဘူးကိုပူနေရင်တော့ကိုပူနေပြီလားလို့မဆန်းပေးဘူးအဲဒါပေမဲ့စားချိန်ဆိုပေါ်လာတယ်လိုချင်တဲ့အချိန်ဆိုလို့ရှင်စကားပြောလာတယ်အဲ့တော့ဘဝရဲ့အခက်ခဲဆိုတဲ့အပိုင်းတွေမှာသူတို့ဒီလုံးဝမပါတော့အဲ့တော့ရုပ်စွာဆုံးထမင်းစားမယ်ဆိုလို့ရှင်ထမင်းချက်ကြရမယ်အဲ့တော့ချက်တဲ့အချိန်မှာမပေါ်ဘူးမတွေ့ရဘူးနောက်ချက်တာအသာထောင်းဒီထမင်းဖြစ်ဖို့အတွက်ရှာဖွေနေတဲ့အချိန်မှာလည်းမတွေ့ရဘူးစားချိန်ကျမှပေါ်လာတယ်ဒီလိုမျိုးပေါ့အဲ့လိုမျိုးဆိုတော့ဒီလူတယောက်ကသူ့အတွက်ဘဝထဲမှာတစိတ်တစ်ပိုင်းအနေနဲ့မပါတော့တတ်တတ်အကျိုးအမြတ်ယူတတ်သူသာဖြစ်လာကြာလာတော့ပြီးဆက်ရတဲ့သူကလည်းတိတ်ချစ်တတ်တဲ့ဆိုတဲ့သူကလည်းပဲစိတ်ကုံလာတယ်အတ္တကြည်လွန်တဲ့သူနဲ့အတူနေရတဲ့အတွက်ကြောင့်ရှိပြီးသားမြတ်တာတွေကုံသွားတယ်ကိုယ်အကျိုးသာကြည်တက်တဲ့သူတယောက်အပေါ်မှာမြတ်တာဆက်ထားလို့မရတော့အဲ့ဒီလိုပါပဲသိချစ်တက်တဲ့သူတောင်မုန်းသွားစေလောက်တဲ့အရေးအချင်းတွေပြည့်စုံတဲ့သူတွေဟာအတ္တကြည်လွန်တဲ့သူလိုချင်တဲ့အချိန်ကြမှာပေါ်လာတဲ့သူတောင်းကျင်တဲ့အချိန်ကြမှာမြင်ရတဲ့သူမျိုးအဲ့တော့ကိုယ်ဘဝရဲ့ခက်ခဲကြမ်းတမ်းမှုအပိုင်းမှာတစိမ့်တစ်ပိုင်းတော့မပါတဲ့သူမျိုးတွေအပေါ်မှာမေတ္တာကြီးပါတဲ့ဆိုတဲ့သူတွေတောင်မှမုန်းသွားတတ်တယ်။ဒါကြောင့်နှစ်ဦးနှစ်ဖက်အတူနေကြပြီဆိုတဲ့အခါမှာမျှတတဲ့မေတ္တာမျှတတဲ့စောင့်ရှောက်မှုရှိဖို့လိုတယ်ဆိုတာကိုသတိပေးရုံပါ။အေးချမ်းကျင်ကြတဲ့ပျော်ရွှင်ကျင်ကြတဲ့ဆိုလို့ရှိရင်တော့နှစ်ဦးနှစ်ဖက်မျှတတဲ့မေတ္တာထားပါ။ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတော်နဲ့တကွာကဘာသူကဘာသာအပေါင်းအပြန်လံမြတ်တဲ့မြတ်တာတွေမြတ်တာတဲ့နားလည်မှုတွေရှိကြပြီးတော့အေးချမ်းမှုတွေတည်ဆောက်နိုင်ပါစေပျော်ရွှင်မှုတွေတည်ဆောက်နိုင်ပါစေအားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။